တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animas Anime ကနေပြန်ကြည့်ဆိုလိုက်ပါတယ်ကျွန်ညနေဆက်ပေးမဲ့ Anime ကတော့ The MNS in the Shadow ရဲ့ Episode 2ပဲဖြစ်ပါတယ်ခါခဲနိုကအရေးရဲ့ရှင်သခင်ဖြစ်လာဖို့ငယ်စဉ်ခင်းကနေစစ်ကူးကျင်နေခဲ့တယ် Alpha ရောက်ပြီလားဟုတ်ကဲ့အရှင်ပြောတာကုံမှန်တယ်ရှင်အောင်ချမ်းစာတွေအရသူတို့က Diablo ဆိုတဲ့မိစ္ဆာခိုင်းကဖြစ်နိုင်တယ်ငါထင်သားပဲသူတို့ကအင်အားကြီးလာတယ်မှတ်ထား Alpha ငါတို့ကအရေးထဲမှာနေပြီးအရေးကိုအမဲလိုက်ကြတယ်ဒါမှအရေးရဲ့ရှင်သခင်ဖြစ်လာမှာကျောင်းသားဘွားတို့ကခါခဲနိုဟာအရေးသခင်ဖြစ်လာဖို့လမ်းကြောင်းကချက်တန့်ခဲ့ပေမဲ့ကံတရားကြောင့်ပြန်လည်မွေးဖွားခဲ့တယ်ဒီကလေးကထူးဆန်းတယ်လုံးဝမငိုဘူးခါခဲနိုလည်းအချင်းလေးကိုရိမ့်မိလို့အော်ငိုလိုက်တယ်ဟမ်ငိုသားပဲငါတို့စိတ်ထိတ်နေတာပဲနေမှာခါခဲနိုအတွက်တော့ပြန်လည်မွေးဖွားခြင်းကအရေးမပါပေမဲ့မှော်စွမ်းအားတွေပြစ်နေတဲ့နေရာတစ်ခုကိုရောက်နေတာကြောင့်ကျဉ်တတ်နေပြီးပုံမြင်ထဲကလိုအစွမ်းနေရထားတာပဲဖြစ်တယ်ခါခဲနိုကမှော်စစ်တီတွေကိုမွေးထုတ်ပေးတဲ့မိသားစုမှပြန်ဝင်စားပြီးအိန္ဒိယရဲ့အမွေဆက်ခံသူဖြစ်နိုင်ပေမဲ့ဓာရီကောင်းတဲ့အမားဖြစ်သူကြောင့်တာမန်ဒါသမားဖြစ်ကြီးပြင်းလာခဲ့ရတယ်ညဘက်မှာတော့ခါခဲနိုတယောက်ဓမြတွေကိုလက်ဆင့်ပေးနေပြီးမှော်စွမ်းနဲ့ပွဲချင်းနေတယ်စီးပွားဖြစ်နေတယ်ပေါ့ကောင်းကြီးတို့ငါ့ကိုလည်းခွဲပေးကြအောင်အားတို့ကိုတွေ့တော့မဆက်နဲ့ဆောက်ကလေးအချိတ်ကုန်နေကွာရွှေတွေကဘယ်မှလဲပြောစမ်းခါကန်နုံကဓမြတရက်ကိုတက်လိုက်ကမော်အစွမ်းနဲ့အကုန်လုံးကိုရှင်းလိုက်တယ်仕方ないရုတ်တရက်အနောက်ကနေဓမြတရက်ကပေါ်လာပြီးဝင်ခုတ်ပြီးမဲ့ကလိုက်ခြင်းနဲ့ဓမြရဲ့ဓာတ်ချက်ကြောင့်ခါကန်နုံလက်ထိသွားတယ်ဒါပေမဲ့ပြန်ကောင်းသွားလို့မော်အစွမ်းနဲ့ဓမြကောင်ကိုတက်လိုက်တယ်တရပါပစ္စည်းတွေကိုလိုက်သိမ်းခြင်းနဲ့လောင်ချိန်ထဲမှာဖန်ထားတဲ့မိစ္ဆာကောင်ကိုတွေ့တော့လွတ်ပေးလိုက်ပြီးစမ်းသပ်ဖို့ယူလာခဲ့တယ်それからは魔力をガンガン送ってなあတွင်မှာပဲမိဆာကောင်ရဲ့အစွမ်းကိုထိန်းချုပ်နိုင်ခဲ့ပြီးမိဆာကောင်ကနေဆော်လေးဖြစ်ပြောင်းသွားခဲ့တယ်နူလာပြီလားမမကျမရဲ့အရင်ခန္ဓာကိုယ်ကပြန်ကောင်းသွားပြီလားအေးဟုတ်တယ်မင်းကိုတိုက်ထားတဲ့ချိန်စာကိုငါဖြတ်ပေးလိုက်ပြီအကူကကျမကိုကယ်တင်ခဲ့တာလားချိန်စာဆိုတာကရောပါလဲအဲ့ဒါကမင်းတို့မျိုးနွယ်တွေကိုတိုက်ထားတဲ့ချိန်စာပဲမိဆာဒီယာဘလုစ်ကိုနှိမ့်နှင်းခဲ့တဲ့သူရဲ့ကောင်းပုံမြင်ကိုမင်းသိလားအဲ့ဒါကတကယ်ရှိခဲ့တယ်မိဆာကောင်ကမသေးခင်မှာချိန်စာတိုက်ခဲ့ပြီးအဲ့ဒီချိန်စာကြောင့်ပဲမင်းတို့ကိုမိဆာကောင်ဖြစ်ပြောင်းလဲစေခဲ့တာနောက်ပိုင်းမှာတော့လူတစ်ယောက်ကဇလန်းကိုပြက်ပြင်းရေးခဲ့တယ်မင်းတို့ကိုဝင်ပူးခံနေရတယ်လို့ဖန်တီးပြီးအုံချနေတာပဲဒါတွေရဲ့နောက်ကွယ်မှာကျုပ်ကိုင်နေသူရှိတယ်သူကဘသူလဲဟင်သူတို့ကဒီယာဘလုစ်မိဆာကိုင်ပဲဒီယာဘလုစ်ကိုပြန်သက်သွင်းဖို့ကြံနေတဲ့ကောင်တွေပေါ့ငါကသူတို့ရဲ့အကြံစီတွေကိုအမှောင်ထဲကနေဖျက်ဆီးမလို့ငါရဲ့နာမည်ကရှယ်ရိုအရှိကိုအမဲလိုက်မဲ့သူမင်းငါနဲ့ပူးပေါင်းပါလားမိဆာကောင်ဖြစ်နေတဲ့ကျွန်မဘွားကိုကယ်တင်ပေးခဲ့တဲ့အတွက်ပြန်ပြီးဆက်ပါမယ်သခင်ကြီးခါခဲနုံကသူ့ရဲ့မှော်စွမ်းအားတစ်ချို့ကိုပေးလိုက်တာကြောင့်ရှယ်ရိုအဖွဲ့ဝင်ဖြစ်လာခဲ့တယ်ငါတို့ရဲ့ရန်သူကအစိုးရပိုင်းကလူတွေပဲအပြစ်မှန်ကိုမသိသေးတဲ့လူတွေလည်းသူတို့လက်အောက်မှာရှိနိုင်တယ်အကုန်လုံးကိုရှင်းပြရမှာလားဒါပေါ့အခြားမျိုးနွယ်တွေကိုလိုက်ရှာပြီးကျွန်မတို့လက်အောက်ကိုတင်းသွင်းဖို့လိုတယ်အဖွဲ့ဝင်တွေတိုးလာရဲ့မရှင်တွေလုပ်ဖို့ရန်ပုံငွေပါစုဆောင်ရမယ်ဒါဆိုရင်ငါတို့အဖွဲ့ကိုရှယ်ရိုဂါဒန်လို့သတ်မှတ်လိုက်ပြီးမင်းရဲ့နာမည်ကိုလည်း Alpha လို့ခေါ်မယ်နောက်တစ်ခါမှတော့စမ်းကြောင်းရဲ့ဘေးမှာခါခဲနုံနဲ့အမဖြစ်သူတို့ကဓာရီလေးစင့်နေကြပြီးအရှင်ဘွားတို့ကတိုက်ခိုက်နေပေါင်းစုံကိုတင်ခဲ့တာကြောင့်အမဖြစ်သူရဲ့တိုက်ွက်တွေကိုသိနေပြီမဲ့အရှုံးပေးလိုက်တယ်မမကအရန်တော်တာပဲဗျာအခုဒီစောက်တော်ရဲနေလုံနေတုံးပဲလားဟာအဲ့ဒီအချိန်မှာပဲအစီအကံကနှုတ်ဆက်ပွဲအတွက်အဲ့တဲ့တွေတွေးဖို့လာခေါ်တာကြောင့်လိုက်သွားခဲ့တယ်တာမန်လူလူဟန်ဆောင်ရတာမလွယ်ပါလားပန်းနိုင်မရောက်ခင်တော့တီးခန့်ရမှာပဲခါခဲနုံလူအထက်တန်းမျိုးနွယ်တွေကအသက်15နှစ်ပြည့်ရင်မေဂါလို့ခေါ်တဲ့မှော်ကြောင်းတော်မှာပညာသင်ကြားရပြီးအမဖြစ်သူကလဲကကြောင်းတက်ရမယ့်နေ့မှာပဲအိမ်တော်ကနေပြောက်သွားခဲ့တယ်မိဘတွေကတော့ကလဲပြောက်သွားတဲ့ကိစ္စနဲ့ပတ်သက်ပြီးရှင်ဖြစ်နေကြတယ်ရှယ်ရိုဖွဲ့ဝင်အင်အားများလာပြီပဲဒါနဲ့အယ်ဖာရောကလဲပြောက်သွားတဲ့ကိစ္စအတွက်စုံစမ်းနေပါတယ်ငါအမရောအသက်ရှင်နိုင်သေးလားစနိုက်ပါရတဲ့ခင်ကြီးတရားခံကဒီယာဘလုစ်ခိုင်းကဂျာလူကြီးရဲ့လူတယောက်ပါဘာလို့အဲ့လိုလုပ်ရတာလဲသူတို့ကကလဲကိုသူရဲ့ကောင်မျိုးဆက်လို့ထင်နေတာအော်အဲ့လိုလားသူတို့တင်နေရကိုစုံစမ်းလို့ရပေမဲ့မသေးချာသေးပါဘူးအဲ့ဒါဆိုရင်ဒီနေရာမှာပဲမြေပုံကိုထောက်ပြလိုက်တာကြောင့်ဘီတာလည်းအံ့ဩသွားပြီးအချိန်တိုတွင်းမှာရှာတွေ့သွားလို့အခခဲနုကိုအထင်ကြီးသွားတယ်ဒါဆိုရင်မရှင်ဆက်လိုက်ရအောင်အချင်းနောက်တစ်ခုမှတော့ကလဲဖန်ခံထားရပြီးလူတယောက်ကမိကုန်းတွေကိုမေးနေခဲ့တယ်အဲ့လူကကလဲကိုစောင့်ကန်လိုက်ပေမဲ့ရှောင်လိုက်တယ်နင်းကိုချုပ်ထားတာတော့ရှောင်နိုင်သေးတာပဲမမောင်လေးစီကတင်ထားတာလေမိဆက်ဝင်ပူတော့ကရောလာပြန်ပြီအဲ့ဒါကအထင်မှားနေတာလို့ဘယ်နှခါပြောရမှာလဲငါလဲနင်းမောင်ချန်းကိုစုံစမ်းရမယ်ရုတ်တရက်ကလေးကတန်ချိုးကိုဖျက်ပြီးလှမ်းရိုက်ပြီးမှလွှဲသွားခဲ့တယ်မမတခုခုဖြင့်နင်းကိုတတ်မှာနော်ကလေးလည်းအထိုးခံလိုက်ရလို့မှောက်သွားတယ်ဆောက်ကလေးမကများငါကိုတွေးတိုးလာဆန်းနေတယ်မကြခင်နင်းသိလာရတော့မှာပါဆရာကြီးဘာဖြစ်တာလဲကွာရန်သူတွေရောက်နေပြီအချင်းတော်ရဲ့အပြင်ဘက်မှာတော့ရှယ်ရိုအဖွဲ့ဝင်တွေကြောင့်တနတ်သမားတွေအားလုံးတည်ဆုံသွားခဲ့တယ်မဖြစ်နိုင်ဘူးဒီနေရာကစစ်တီတွေကိုဘယ်ကောင်မှမရှင်းနိုင်ဘူးကွာအပြင်ဘက်ကိုရောက်တော့တည်ဆုံနေတဲ့စစ်တီတွေကိုတွေ့လိုက်ရပြီးဆော်လင်းခွနဲ့ပွေကိုတွေ့လိုက်ရတယ်မင်းတို့ကဘသူတွေလဲငါတို့ကဒီယာဘလုစ်ကိုင်းကိုနှိမ်နေမဲ့ရှယ်ရိုဂါဒန်အဖွဲ့ပဲငါတို့ကောင်တည်ပြီးပြီးနင်းတို့ကဒီယာဘလုစ်မိတ်ဆက်ကိုပြန်ခေါ်ဖို့လုပ်နေတာမလားဘာလို့အဲ့လိုကြောင်းနေတည်နေရတာလဲဘဲကြီးကဓာတ်နဲ့ပြီးခုတ်ပြီးမဲ့ကလိုက်ပြီးဆော်လင်းရဲ့ဓာတ်ချက်ကြောင့်ထိသွားခဲ့တယ်ငါတို့လူချင်တာမညာမချင်းနှင်းကိုမတက်သေးဘူးဘဲကြီးကစေပလင်းထက်ကနေမှော်စေးလုံးကိုကစ်လိုက်တော့စွန်းအားတွေဒိုးလာခဲ့တယ်အဲ့လိုနဲ့တိုက်ခိုက်ကြရင်ဘဲကြီးကဖောက်ထွက်ပြီးထွက်ပြေးသွားခဲ့တယ်သူနောက်ကိုလိုက်သွားရမလားမလိုဘူးတခင်ကြီးဆက်လုပ်လိမ့်မယ်လှုပ်ဝပေါက်ကနေထွက်ပြေးလာတဲ့ဘဲကြီးနဲ့ခါကဲနူတို့ထိတိုက်တွေ့ကြရင်လည်းတိုက်ခိုက်ကြတယ်မင်းရဲ့အစွမ်းကအယ်ဖာထက်တာပေမဲ့အတော့မချတတ်ဘူးပဲだまだこれかな
ခခင်နွေခုတ်ချက်တွေခံလိုက်ရလို့မလုံနိုင်တော့တာကြောင့်စေလုံးတွေထပ်တောက်လိုက်ရပြီးမော်ဆန်းတွေထပ်တိုးလာတယ်ခခင်နွေကဓာတ်တက်ဖန်ဆင်းလိုက်ပြီးဘဲကြီးကိုဆုံးသက်ပေးလိုက်ကဘဲကြီးရဲ့လက်ဆွဲကိုတော့ယူလာခဲ့လိုက်တယ်နောက်တနေ့မှာတော့အမားဖြစ်သူကလည်းပြန်ရောက်လာပြီးဒဏ်ရာရီတတ်တာသွားတော့မော်ချောင်းတော့ကိုတက်ဖို့အတွက်မျိုးတော့ကိုထပ်သွားခဲ့တယ်ညနေပိုင်းကျတော့ဆော့လေးတွေကရှယ်တို့ကျမတို့လည်းရှင်းကိုခွဲခွာဖို့ချိန်ရောက်ပြီးဟမ်ဘာလို့လဲဟာအရှိခနာဖော်ကခခင်နူကိုနောက်ဆုံးအနေနဲ့နှုတ်ဆက်နေတာကိုတွေ့ရမှာပဲဖြစ်တယ်အဆုံးနဲ့ကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်